မောင်နှောဒေသကရှေးသိန်းနေပြီဖြစ်တဲ့ပိုင်ရှင်မဲစပါးတွေကိုရောင်းချပြီးတော့ရရှိလာတဲ့ငွေကြေးတွေကိုဖန်ဆင်းဖွင့်ပြီးသိမ်းထားမယ်လို့ရခိုင်ပြည်နယ်ဝင်ကြီးချုပ်အညီဘုကပြောပါတယ်။နိုဝင်ဘာလ10ရက်နေ့ကမောင်နှောခရိုင်အထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနအစည်းအဝေးခန်းမှာမီဒီယာတွေနဲ့တွေ့ဆုံတဲ့ဝင်ကြီးချုပ်ကအခုလိုပြောလိုက်တာပါ။အဲကျွန်တော်တို့ကအများဆုံးရိတ်သိမ်းသွားမ
မောင်နော်ဒေတာမှာပြီးခဲ့တဲ့ဩဂတ်လ25ရက်နေ့ကဖြစ်ပွားခဲ့တဲ့အကြံဖက်တိုက်ခိုက်မှုဖြစ်စဉ်ကြောင့် မိုးစပါးဧကပေါင်း6000ကျော်ပိုင်ရှင်မဲ့ဖြစ်နေပြီးအဲ့ဒီပိုင်ရှင်မဲ့စပါးကင်းတွေကိုအစိုးရကအောက်တိုဘာလကုန်ပိုင်းကစပြီးရိတ်သိမ်းပေးနေပါတယ်။မောင်နှောမြို့နယ်မှာပြီးခဲ့တဲ့မိုးစပါးရာသီကစပါးဆိုင်ဧကပေါင်း9000လီတောင်ကျော်စိုက်ပျိုးခဲ့ကြတာပဲဖြစ်ပါရဲ့ရှင်။